တရုတ်အနေနဲ့ကိုရိုနာဗိုင်းရပ်ကရောဂါတံတာဝန်ရှိတယ်ဆိုတာကိုနားလည်သဘောပေါက်မယ်ဆိုပါကနောက်ဆက်တွဲအကျိုးဆက်တွေကိုရင်ဆိုင်ရမှာဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကသတိပေးခဲ့ပါတယ်။ဒီကရောဂါဟာကူးစက်ပြန့်ပွားမှုစပြီးမဖြစ်ခင်မပေါ်ခင်ကတည်းကတရုတ်မှာဟန်တာထားနိုင်ခဲ့ရမှာပါ။အခုတော့ကရောဂါကြောင့်တစ်ကမ္ဘာလုံးဒုက္ခရောက်နေတယ်လို့သမ္မတထရန့်ကဧပြီ18ရက်နေ့ကအင်ဖျူရောသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒီဇင်ဘာလရုံးကတရုတ်မြို့ကြီးဝူဟန်မှာစတင်ဖြစ်ပွားခဲ့ပြီးတကဘာလုံးမှာလူတသိန်း 9,000 ကျော်သေဆုံးထားပြီဖြစ်တဲ့ကရောဂါနဲ့ပတ်သက်လို့တရုတ်အနေနဲ့အကျိုးဆက်တွေခံရသင့်ပါသလားလို့မီဒီယာဘက်ကထရန့်ကိုမေးမြန်းခဲ့တယ်လို့ဆိုပါတယ်။တာဝန်ရှိတယ်ဆိုတာကိုသူတို့သဘောပေါက်မယ်ဆိုရင်အကျိုးဆက်တွေခံရမှာသိကြပါတယ်။ဒါဟာအမှားဆိုရင်လည်းအမှားဆိုတာအမှားပါပဲ။သူတို့ဘက်ကတာဝန်ရှိတယ်ဆိုတာကိုသိရင်တော့အရင်ရဲ့နောက်ဆက်တွေအကျိုးဆက်တွေကိုခံရမှာဖြစ်ပါတယ်။ဒီအမှားဟာထိန်းချုပ်လို့မရဘူးလား။တမင်တသက်လောက်ခဲ့တဲ့မလာနှစ်ခုဟာတတော်လေးထူးခြားနေပါတယ်လို့ထရန့်ကဖြေကြားခဲ့ပါတယ်။အရင်ကိစ္စကိုစုံစမ်းစစ်ဆေးနေတယ်လို့သူတို့ကပြောပါတယ်။ဒါနဲ့သူတို့စုံစမ်းစစ်ဆေးနေတာဘာဖြစ်နေပြီလဲ။ဒါပေမဲ့ကျွန်တော်တို့လည်းစုံစမ်းစစ်ဆေးနေကြတာပဲလို့ထရန့်ကပြောကြားခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ဟာလင်းတို့တွေကိုသူတည်တနာလုံနေတဲ့ဝူဟန်တပ်ခွဲကန်တစ်ခုကနေမတော်တဆပြန့်ပွားခဲ့တာဖြစ်တဲ့ဆိုတဲ့အချက်ကိုအမေရိကန်ညင်းပယ်ခြင်းမပြုဘူးလို့ထရန့်အစိုးရကပြောကြားခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ဟာဝူဟန်တပ်ခွဲကန်ကနေထွက်ပေါ်လာခဲ့တာဖြစ်တယ်လို့အမေရိကန်မီဒီယာကအေးသားဖော်ပြနေတာကိုတရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဂျောင်းလီချင်းပယ်ချခဲ့ပါတယ်။အမေရိကန်ကစစ်တပ်ဟာဗိုင်းရပ်ကိုတရုတ်သို့တည်ဆောင်လာတာဖြစ်တယ်လို့ဂျောင်းလီချင်းဟာဆွဆဲပြောကြားခဲ့ပူပါတယ်တရုတ်နိုင်ငံမှာလူတသိန်းကို 3.33 တာတည်ဆုံးခဲ့တယ်လို့ဖော်ပြနေတဲ့တရုတ်အစိုးရရဲ့ကိန်းဂဏန်းတွေကိုထရန့်ကတန်တရားရှိနေတယ်လို့ဆိုပါတယ်တည်တဲ့အရေးအတွက်ဟာမဖြစ်နိုင်ပါဘူးဒီလောက်ပဲတည်တယ်ဆိုတာမဖြစ်နိုင်ပါဘူးလို့ထရန့်ကပြောပါတယ်အမေရိကန်မှာတော့လူတသိန်းမှာ 17.24 ရောက်တည်ဆုံးနေပြီးပြင်သစ်မှာ29.92နဲ့စပိန်မှာ42.81နှုန်းအသီးသီးတည်ဆုံးနေတယ်လို့အဆိုပါသတင်းစာရှင်းလင်းပွဲမှာပြသထားတဲ့စရာအရသိရပါတယ်